ကျမတို့ကိုဖျားခင်ကဝိညာဉ်ရေးရမှာနောက်တစ်ဆင့်ကိုလာစေခြင်းနဲ့ဝိညာဉ်ရေးရမှာဖျားကကျမတို့ကိုခန့်အပ်ထားတဲ့နေရာတွေရှိတယ်အဲ့ဒီနေရာကိုရောက်အောင်လာဖို့ရန်အတွက်ကျမတို့လိုအပ်တယ်ဝိညာဉ်ရေးမှာ rank တွေရှိပါတယ်ဖျားသခင်ကကျမတို့ကိုခန့်အပ်တဲ့ rank ဟာအဲ့ဒီနေရာမှာကျမတို့လှူဆောင်ရမယ့်အငမ်းတာတွေရှိတယ်အဲ့ဒီနေရာမှာကျမတို့ကိုဖျားသခင်ပေးတဲ့အခွင့်အာဏာတွေရှိတယ်သင်ဟာနောက်တစ်ဆင့်ဝိညာဉ်ရေးမှာမြင့်လာရင်အရင်ဝိညာဉ်ရေးနယ်ပယ်ရလို့မျိုးလှုပ်တလောက်ပဲသင်လုံနိုင်တော့တာမဟုတ်ဒါ၍ကြီးမားတဲ့ယာရီတင်လှုပ်လာနိုင်တယ်အဲ့ဒီယာရီကိုလှုပ်ဖို့ရန်အတွက်ကောင်းငင်ကတင့်ကိုပံ့ပိုးมาဖြစ်တယ်အဲ့ဒီကိုလုံနိုင်ဖို့ရန်အတွက်အခွင့်အာဏာကိုလည်းသင်ဟာရရှိလာတာဖြစ်ပါတယ်အဲ့တော့ဝိညာဉ်ရေးရမှာမြင့်သောနယ်ပယ်ကိုလာပါလို့အရောက်ချင်းဆိုင်ကိုအားပေးခြင်းတယ်နော် spiritual rank တွေဖျားသခင်ကျမတို့ကိုပို့ဆောင်ပေးတဲ့အခါမှာနောက်တစ်ဆင့်ကိုလာခြင်းဖို့ရန်အတွက်လိုအပ်တယ်ဒီပြင်နောက်တစ်ခုကတော့ကျမတို့ကိုယ်တိုင်လည်းပဲပဝင်းကျင်မှာရှိနေတဲ့ဖျားသခင်ထားထားတဲ့ဝိညာဉ်ရေးရခေါင်းဆောင်တွေ spiritual rank တွေမှာမတည့်ရက်နေတဲ့ဝိညာဉ်ရေးရ general တွေကိုကျမတို့အသိမှတ်ပြုဖို့ရန်အတွက်လိုအပ်တယ်သူတို့ကိုဂုံပြုတ်တက်တဲ့နှလုံးသားရှိဖို့ရန်အတွက်တဲ့ကိုအရေးကြီးပါတယ်ဒါကြောင့်မလို့ဒီနှုတ်ကပတ်တော်ကိုမိတ်ဆွေနားထောင်ခြင်းအဖြစ်သင်ယူခြင်းအဖြစ်သင်ရဲ့တက်တာတွေမှာဝိညာဉ်ရေးရမှာပို့ပြီးတော့နောက်တစ်ဆင့်ကိုလာခြင်းနဲ့နှလုံးသားဖြစ်လာမယ်လို့ယုံကြည်တယ်အဲ့ဒီပြင်သင်ရဲ့ပတ်ဝန်းကျင်ကဖရာခင်ထားထားတဲ့တဲ့နိုင်ငံကဖျားခင်ထားထားတဲ့ဝိညာဉ်ကြီးကခေါင်းဆောင်ကြီးတွေကို honor လုပ်တက်လာမယ်ဂုံပြုတ်တက်လာမယ်လေးစားတက်လာမယ်လို့ကျွန်မအထူးပဲယုံကြည်တာဖြစ်တယ်အဲ့တော့ဝိညာဉ်ကြီးကမှနောက်တစ်ဆင့်ကိုမလာဘဲနဲ့ဒီနေရာမှာပဲတန်ဆက်နေမယ်ဆိုရင်တော့သင်ရဲ့အသက်တာကရက်တန်သွားလိမ့်မယ်ရက်တန်သွားတယ်ဆိုတဲ့အခါမှာကောင်းကြီးမင်္ဂလာဒီလောက်ပဲဖြစ်လိမ့်မယ်ဟောသင်ရဲ့တက်ဆွမ်းနိုင်စွမ်းနေဒီလောက်ပဲဖြစ်လိမ့်မယ်သင်လုံနိုင်စွမ်းနေလည်းဒီလောက်ပဲဖြစ်လိမ့်မယ်ဘယ်နှစ်ယောက်ကအဲ့လိုမျိုးတက်တာမှနေခြင်းလဲဘာမှမထူးခြားဘူးမထူးခြားတဲ့အတ္တတာမှတပွားလုံးတသက်လုံးနေသွားဖို့ရန်တော့တယောက်မှစိတ်ကူးရှိမှမဟုတ်ဘူးလို့ကျမယုံကြည်ပါတယ်။နော်ကျမကိုယ်တိုင်လည်းပဲအဲ့လိုမျိုးတည်နေတဲ့ဘဝထဲမှာတော့ကျမမနေခြင်းဘူးအသက်ရှင်ပြီးကြီးထွားနေတဲ့ဘဝအတ္တတာထဲမှာကျမအသက်ရှင်ခြင်းတယ်။အဲ့တော့အဲ့ဒီလိုမျိုးဝိညာဉ်ရေးရနေပေမှာကျမတို့ဟာနောက်တစ်ဆင့်ကိုလာလို့ရတယ်ဆိုတာတိဖို့ရန်အတွက်လိုအပ်တယ်ခန္ဓာရေးရာဆိုင်ရာမှာကောင်းကြီးရေးရာဆိုင်ရာပဲတိုးတက်တာမဟုတ်ဘူးဝိညာဉ်ရေးရာမှာလည်း next level next rank ကိုကျမတို့သွားဖို့ရန်အတွက်လိုတယ်အဲဝိညာဉ်ရေးရာမှာနယ်ပယ်တွေရှိပါတယ်ဒါတွေကိုကျမအရင်ဦးဆုံး foundation အနေနဲ့ပြောပြခြင်းနဲ့အဲဝိညာဉ်ရေးရာမှာနယ်ပယ်ရှိပါတယ်ဖခင်ကဝိညာဉ်ရေးရာမှာတသင်းမိတသင်းမြင့်ပေးတယ်လို့ခေါ်တဲ့ခါမှာအချို့ကအားရမျိုးတကယ်ရှိလို့လားလိုအပ်လို့လားငါတို့ဖျားကြောင်တစ်ခုမှအတင်းသားဖြစ်ဆက်ကပ်နေရင်အဆင်ပြေပြီမဟုတ်ဘူးလားငါတို့အမှုတော်ဆောင်ဖြစ်နေရင်ရပြီမဟုတ်ဘူးလားငါတို့အမှုတော်ထဲမှာတော်တော်လေးနော်ဖျားဖိတ်သိမ့်နေပြီအသုံးပြုနေပြီဆိုရင်မရဘူးလားအချို့ကလည်းဒီလိုစဉ်းစားလိမ့်မယ်ဟောမိတ်ဆွေဒီကျမဒီနေ့ပြောရ spiritual rank ဆိုတာကကောင်းကြီးခံစားနေရယုံအသင်းတော်တစ်ခုမှအသင်းသားဖြစ်နေယုံအသင်းအမှုတော်ဆောင်ဖြစ်နေယုံနဲ့ပြီးသွားတဲ့အရာမျိုးမဟုတ်ပါဘူး spiritual rank ဆိုတာကသင်ဝိညာဉ်ရေးရနေပေကသင်ဘေးနေရာမှာရှိလဲဆိုတဲ့အရာပြောတာဖြစ်တယ်လောကကနော်ဘေးနေရာမှာသင်ရှိလဲဆိုတာကိုပြောတာမဟုတ်ဘူးဘေးဖျားကြောင့်မှသင်ရှိလဲဘေးဖျားကြောင့်မှသင်အလုံးလုံးလဲဘေးနေရာမှာသင်အလုံးလုံးလဲဘလောက်ကောင်းကြီးရှိလဲသင်ဘလို့အိမ်မှာနေထိုင်လဲဆိုတာနဲ့မဆိုင်ပါဘူး spiritual wall စေးမှာဝိညာဉ်ရေးရလောကမှာသင်ဘေးနေရာမှာမတည့်ရက်လဲဆိုတာကျွန်မပြောနေတာဖြစ်တယ်အဲ့တော့မောရှေရဲ့တက်တာကိုကြည့်မယ်ဆိုရင်မောရှေကလူဇာတိအားဖြင့်ဆိုရင်သူကလေဝိလူတယောက်ဖြစ်တယ်ဣသရေလလူလေဝိလူတယောက်ဖြစ်တယ်ဒါပေမဲ့သူကဝိညာဉ်ရေးရနေပယ်မှာဆိုရင်တော့ဖရာသခင်ရဲ့ဣသရေလလူတွေကိုဥဆောင်ဖို့ရန်အတွက်ခန့်အပ်ထားတဲ့စစ်သူကြီးတယောက်ဖြစ်တယ်โอเคအဲ့တော့ဝိညာဉ်ရေးရနေပယ်နဲ့လူလောကနဲ့ကွာပါတယ်အဲ့တော့ကျမတို့ဒီနော်ဖခင်အသုံးပြုတဲ့လူတွေကိုကြည့်တဲ့အခါမှာလောကရဲ့စံချိန်နဲ့ပဲကျမတို့ကြည့်လို့မရသူဘယ်အိမ်မှာနေလဲသူဘာအလုပ်လုပ်လဲသူဘာတွေလှုပ်ဆောင်လဲသူလုပ်ငန်းကဘယ်လောက်ကြီးမားလဲသူရဲ့ Facebook follower ဘယ်လောက်ရှိလဲသူတရားဟောရင်ဘယ်နှယောက်နားထောင်လဲအဲ့ဒါပဲကျမတို့ကြည့်လို့မရပါဘူး spiritual wall ဆဲမှာသူတို့ဟာဘယ်နေရာမှာမတ်တက်ရက်တလဲဆိုတော့ကျမတို့ကြည့်ဖို့ရန်တော့လိုတယ်သူတို့ပဲပြောရမို့သင်ကိုသင်လဲကြည့်ဖို့ရန်တော့လိုတယ်အာမင်သင်ဝိညာဉ်ရေးရနေပေမှာသင်ဘယ်နေရာမှာမတ်တက်ရက်လဲဖခင်ကတင်ကိုတင်ပေးနေရမှာရောက်နေပြီလို့ပြောလေ။အာမင်။ဒါတခါတည်းမှာကိုယ့်ကိုကိုတော့အမြင်ရောက်နေပြီလို့ထင်ကောင်းထင်လိမ့်မယ်။ဒါပေမဲ့ဘုရားခင်တင်ကိုဘလို့ပြောတယ်လေ။ဒါကိုကျမတို့စင်ကြင်မို့လို့ရတယ်။မောရှိက prophet ဖြစ်တယ်လို့ကျမ်းစာပြောတယ်။
Arabian Moshea, Jibro Hitiao Kedule, a Musanes or Dreamia, a Prophet Suragaro, Payad can po piare a yahoo, Bian Piore Ludia Pide. The Mahamale Prophet in Yajimorum Yingare, a Prophet Diha, Payad the Kine, Juni do Pokuri, Payay is the garden with Jata Biro, Payazago, Lurigo Bian Piore, Luri Pipar, Dama Luria, three Prophet D, a tango jare kama, three the Dama Tisausia Pide. ပြင်းစင်စရာဖြစ်တယ်ချိုးလဲနောင်တရရပြီးအပြစ်လန်းတွေကိုစွန့်ခွာပြီးဖျားထံကိုပြန်လှည့်လာကြတယ်အဲ့တော့ပရောဖက်တွေကလူနဲ့ဖျားကိုပြန်လှည့်ပြီးတော့ဖျားရဲ့အလိုတော်ကိုပေါ်ပြရတဲ့သူတွေဖြစ်တယ်အဲ့မင်းယစ်ပရောဟိတ်ကကြတော့မတူဘူးယစ်ပရောဟိတ်ကကြတော့ဖျားသခင်ရဲ့အစကားကိုလူတွေကိုပြန်ပြောယုံတာမကဘူးလူတွေဖျားသခင်နဲ့ပြန်လှည့်သင်းမြတ်ဖို့ရန်အတွက်ဂျာဝင်ပြီးတော့ပြန်ဖြေပ
mean, you bro, hey, golly, any lugo, D. A. Yago, Pian Pio, Yom Namaka, to a payan can see Pian Lay, La Biro Le Bure, Goro, Tugo, Dine, they are a quim a bevan, eh, Goro, Cayuna, Piaba, Pian Miro, down man, nine, eh, a quin anna, she. Ame, or Jibro Hega, Payaza Gago Lu, Pianpio Namaka, Paya the Kingo, a Jancy Pia, Paya the King, D. Mu Yago, D. Luria, Luebazi, Moshi Lumuva, Iterilla Luri, Amanuayo, Gogo, Retraja, Payakin, Piacido, Melo Bureka, Moshi Alabure, Goro, D. Mu Yakorne, Webazi, Goro Lurigo, Tore, Makoro, Piacilla, Biso Biro, the Baitina Badari, Jalush, and Jalo Macama, Goro, D. Lurigo, Cayuna, Piaba, so Biro, the Wimby. Payakin Tama, you can win it. Ame, Erdaha Babaloli, Jipro hate the Yawi, a logo to Lonely Jim Chete. The Bawa nepe Maratua Levi Ludia Pite, Duha, not the chain on up, Power and Token, a little trappy gayare, criminal record sheet, not Matiare Mu located Ludia Baz, we are Luria Suswazing Karen, Ludia Pipe, me, Winnie and Nepe Maratuha, Prophet Dia Pidio Macau, Jipro hate the Yawi Pite. Ame, a thin belomio niama meta yele. Then winny and nebema, where are you? Then beniama, shinile, be rank ma shinile, ranksa, tomorrow a poesy to kumasole, rank de shire, there be a sima shinile. Then ha, pe winny and nebema, be a sima, then shinirale. Tomorrow total loyare, then total chenesoe, belomio total nine lay, sure yago, tomorrow dinima, no go bado, apse, chidwama pite. အဲ့တော့ယင်းဦးဆုံးနားလေစေချင်တာကဝိညာဉ်ရမှာနောက်တစ်ဆင့်ကိုသွားရဲဆိုတာကကျမတို့စုကျေးစုနဲ့မဆိုင်ပါဘူးအဲ့လိုပြောလို့စုကျေးစုတွေကအရေးမကြီးရမဟုတ်ပါဘူးစုကျေးစုတွေအရေးကြီးပါဒါပေမဲ့ဝိညာဉ်ရမှာနောက်တစ်ဆင့်သွားရဲဆိုတာသင်ပို့ပြီးတော့စုကျေးစုတွေထက်လာတာကိုပြောတာမကပါဘူးနော်စုကျေးစုဆိုတဲ့သဘောကနာမည်ကိုကgift ဖြစ်တယ်gift ဆိုတာအခမဲ့ပေးတာလက်ဆောင်ပေးတာ အဲ့ဒီအတွက်သင်ဟာဘာမှကြိုးစားစရာမလိုစုကျေးစုဆိုတာသင်ယုံကြည်ခြင်းနဲ့အသုံးပြုဖို့ရန်အတွက်ပဲယုံကြည်ခြင်းကိုသင်စံထုတ်ပြီးတော့ဖရာသခင်ရဲ့အလိုတော်အတိုင်းအမှုဆောင်မယ်ပဝင်းကျင်ကလူတွေကိုဖရာသခင်ကကျမ်းပါစေခြင်းနဲ့ခါမှာသင်ကိုစုကျေးစုပေးတဲ့အနာရောဂါငြိမ်းချမ်းစုကျေးစုပေးတဲ့ဒါကိုသင်သစ္စာရှိရှိနဲ့ okay ဒါပေမဲ့ spiritual rank ဆိုတာကတော့ကျမတို့ဒီစုကျေးစုတွေရှိနေယုံကိုပြောတာမဟုတ်ပါဘူးเนาะသင်ရဲ့အသက်တာမှာဖရာသခင်ပေးတဲ့အခွင့်အာဏာနဲ့ဖရာသခင်ရဲ့တင့်ကိုအနှင်းနဲ့လွှမ်းမိုးမှုတွေဖရာသခင်တင့်ကိုပေးတဲ့ရာထူးတွေမတူတော့ဘူးဖြစ်တယ် okay အဲ့တော့ကျမပုအနော်တေချာရှင်းပြရမယ်ဆိုရင်ပထမဦးဆုံးသင်ရဲ့လွှမ်းမိုးမှုမတူတော့ လွှမ်းမိုးမှုမတူတော့ဘူးလို့ပြောတဲ့အခါမှာသင်ဟာအရင်နှုန်းကလူ၁၀ယောက်ကိုလွှမ်းမိုးနိုင်တယ်ဒါပေမဲ့သင် spiritual rank ကဖရာခင်သင်ကိုထပ်ပြီးတော့နော်ညှင့်တင်တဲ့အခါမှာသင်ဟာထောင်နေချီတောင်းနေချီတော့လူတွေကိုလွှမ်းမိုးနိုင်တယ်လွှမ်းမိုးတယ်လို့ကျွန်မပြောတဲ့အခါမှာ then popular ဖြစ်တယ်လို့ကျွန်မပြောချင်တာမဟုတ်ဒီခေတ်မှာလည်းအဲ့ဒါကိုရှင်းအောင်ပြောရသေးတယ်ဘာဖြစ်လို့လဲဆိုတော့လူတွေက popular ဖြစ်တာနဲ့ လွှမ်းမိုးမှုရှိတာနဲ့မကွဲပြားဘူးဖြစ်တယ်။နော်ပြီးတော့ဝိညာဉ်ကလွှမ်းမိုးမှုရှိတာနဲ့လူတွေအပေါ်လွှမ်းမိုးမှုဖြစ်တာနဲ့ကိုမကွဲပြားဘူး။နော်အဲ့တော့ popular ဖြစ်တိုင်းလွှမ်းမိုးမှုရှိတာမဟုတ်ဘူး။ကျမတို့အခုချိန်မှာဆို YouTube တွေ Facebook တွေမှာ
Ayan popular ဖြစ်တဲ့ millionage follower ရှိတဲ့လူတွေ thousandage follower thousandage follower ရှိတဲ့လူတွေဒိုင်းကဖျားလူမဟုတ်ပါ Okay အပြင်လောကကလူချို့တွေကျွန်မကြည့်လိုက်သူတို့တင်ထားတဲ့ video ကအမလေးကြည့်လိုက်လို့ရှင်ဘာမှခွာရစရာလည်းမရှိဘူးနော် you တူတူပေါ်တော့ကြောင်တော်တော်ဆန်တဲ့ video အချို့တွေဆိုအရန်ပေါက်တယ်အချို့ TikTok တွေအချို့ video တွေဘာမှခွာရစရာမပါဟာတာပဲနော်ဒါပေမဲ့လည်းကြီးတဲ့လူ million နဲ့ချီရဲ့အဲ့သူ spiritual rank မြင့်သွားလားအဲ့လိုပြောလို့မမြင့်သွားပါဘူး okay အဲ့တော့ viewer ဘယ်လောက်ရှိလဲ popular ဘယ်လောက်ဖြစ်လဲဆိုတော့အရာနဲ့မဆိုင်ဘူးဖြစ်တယ်နားလေဘူးနော်အယောက်ချင်းစီဘုရားခင်မဆားပါစေအာမင်အဲ့တော့ပြီးတော့ဒီခေတ်မှာဆိုလို့ရှင်လဲ influencer တိုင်းကဘုရားသခင်ရဲ့ကျမတို့ ordain လုပ်ချင်းခံရပြီးတော့ဘုရားသခင် influence လုပ်စေခြင်းနဲ့ပုံစံနဲ့လုပ်နေတာမဟုတ်ဘူးနော်အဲ့တော့ influencer တွေကဘာမှအများရှိရယ်ဟဟာဒီကျမရင်းနဲ့ပတ်သက်တဲ့ influencer တွေရှိတယ်နော်ဒီအလှပနဲ့ပတ်သက်တဲ့ influencer တွေ entertainment နဲ့ပတ်သက်တဲ့ influencer တွေရှိရယ်ဒါပေမဲ့ကျွန်မပြောနေတဲ့လွှမ်းမိုးမှုဆိုတာကဖယားသခင် ordination ပေးပြီးဖယားကိုယ်တိုင်ကသူ့ရဲ့အလုပ်ပြီးမြောက်ဖို့ရန်သူ့ရဲ့လွှမ်းမိုးမှုသူ့ရဲ့လူတွေပြောင်းလဲဖို့သူ့ရဲ့လူတွေလွတ်မြောက်ဖို့သူ့ရဲ့လူတွေကျမ်းမာဖို့သူ့ရဲ့လူတွေမျှော်လင့်ခြင်းနဲ့ပြည့်လာဖို့ရန်အတွက်ဖယားခင်လွှမ်းမိုးခွင့်ပေးတဲ့ influencer တွေကိုပြောနေတာဖြစ်တယ်အာမင်အဲ့တော့လောက influencer ကိုကျွန်မပြောနေတာမဟုတ်အသင်ဟာ spiritual rank ဖယားခင်တင့်ကိုမြင့်ပေးတဲ့အခါတင့်ကလွှမ်းမိုးမှုဖြစ်လာလိမ့်မယ်ပဝင်းကျင်ကလူတွေကိုတင့်ပို့ပြီးတော့လွတ်မြောက်စေတယ်တင့်ကိုလူတွေကမြင်ချင်မှမြင်လိမ့်မယ်ဒါပေမဲ့တင့်အားဖြင့်လူတွေကလွတ်မြောက်လာတယ်။သင်ကိုယ်လူတွေကအယံကြီးတော့လောကသားတွေတောင်မှသင်သိချင်မှသိလိမ့်မယ်။အချို့တော့ဖျားဘိတ်သိတဲ့ခေါင်းဆောင်ကြီးတွေရှိတယ်။သူတို့ကအယံ popular တော့မဖြစ်ပါဘူး။ဒါပေမဲ့သူတို့အားဖြင့်လူတွေမြောက်များစွာကောင်းကြီးရနေကြတယ်။သူတို့အားဖြင့်လူတွေမြောက်များစွာဟာမျှော်လင့်ခြင်းတွေရရှိနေကြတယ်။အာမင်။အဲ့တော့ spiritual rank ဆိုတာကသင်ကိုဖျားခင်လွှမ်းမိုးနိုင်ခွင့်ပေးတာ။နောက်တစ်ခုကကျမတို့ဖယားခင်အနှံလာ။ဘာတွေအနှံလဲ။နော်ဖယားခင်ရဲ့လူတွေကိုဖယားအနှံလာတယ်။သင် spiritual rank မြင့်လာတာနဲ့အမျှဖယားခင်အနှံမှုတွေမတူ။အရင်ဆုံးဖယားခင်သူ့လူတွေသူ့အနှံမယ်။ဖယားခင်အခွင့်အာဏာတွေသင်ကိုအနှံလာမယ်။ဥပမာအာဗြဟံကိုဖယားခင်ကဂျူးတွေရဲ့အဘလို့ခေါ်ယုံတာမကဘူး။ကျမတို့လူတွေတပားအမျိုးသားတွေကလေအာဗြဟံကိုအဘလို့ခေါ်ရတယ်။ဘုရားကကျမ်းစာထဲမှာအဘလို့သုံးလုံးတာသူကိုယ်တိုင်ခေါ်တာအာဗြဟံပဲရှိရယ်။ तू ကခမီးတော်ဘုရားလေအဘဖြစ်တယ်။ကျမတို့ရဲ့အဘအာမင်။ဒါပေမဲ့ဘုရားကိုယ်တိုင်ကအာဗြဟံကိုဘလို့သုံးလဲဆိုသင်တို့အဘအာဗြဟံလို့ကျမ်းစာမှာသုံးတယ်။ဘုရားကိုယ်တိုင်ကအာဗြဟံကိုလူသားတွေရဲ့အဘလို့ခေါ်ရတယ်ဆိုကြဲဝါ။ဒါတော်တော်ကြီးမြတ်တဲ့ကိစ္စဖြစ်သွားပြီမိတ်ဆွေ။အာမင်လူတိုင်းကိုအဘမင်းတို့ရဲ့အဘဆိုပြီးတော့မသုံးဘူးဒါပေမဲ့အာဗြဟံကိုတော့သုံးတယ်ဘာကြောင့်မလဲအာဗြဟံကဝိညာဉ်ရေးရမှာ spiritual rank ရှိတော်သူဖြစ်နေလို့ဝိညာဉ်ရေးရမှာသူဟာမြင့်မားတဲ့နေပယ်မှာရှိနေလို့အဲဒီမှာကျွန်တော်တို့သူသားသမီးတွေတော့ဖခရစ်တော်ကိုယုံကြည်တဲ့သူတွေကအာဗြဟံရဲ့သားသမီးတွေလို့ခေါ်ရဝါး hallelujah တကယ်တော့ကျမတို့ဖယားသားသမီးတွေလေဒါပေမဲ့ဘာကြောင့်မလို့အာဗြဟံရဲ့သားသမီးလို့ဖယားကသုံးတာလေဖယားကအာဗြဟံနဲ့ပတ်သက်ပြီးတော့အလွန်ကြည်နဲ့တဲ့အတွက်ကြောင့်အာဗြဟံကဝိညာဉ်ရေးရမှာဖယားကအဲ့ဒီ rank ကိုအဲ့ဒီအဆင့်ကိုဖယားသခင်ပေးထားတဲ့အတွက်ကြောင့်ဖြစ်တယ်အာမင်အဲ့ကြောင့်တင့်ကိုဖယားခင်အနန်ချင်းနဲ့မတူတော့ဘူးဖယားခင်ယုံကြည်မှုတွေစိတ်ချမှုနဲ့အနန္နဲ့အရာတွေမတူတော့ဘူးဖြစ်တယ်။အဲဒါကြောင့်ပရတိတုဘုံနာမှာဘာပြောလဲဆိုရင်အာဗြဟံရဲ့ယင်ခွင်းလို့သုံးတယ်။တကယ်တော့ကောင်းကင်လို့ဖယားသခင်မျက်မှောက်တော်လို့သုံးပါလား။ဖယားခင်ဘယ်လိုသုံးလဲဆိုတော့အာဗြဟံယင်ခွင်းနဲ့အာမင်ဖယားကဘာလုပ်လဲ။ကြီးမားတဲ့ဆုလက်တွေကိုအနန္နဲ့ဒီထဲမှာဘယ်နှယောက်ကဖယားသခင်ကျွန်တော်ကျွန်မကြီးမားတဲ့ဆုလက်တွေအနန္နမှာဘယ်နှယောက်ဆန္ဒရှိလဲ။ hallelujah လောကရဲ့ဆုလက်တွေပဲမကဘူး။သာဝရကာလနဲ့ဆိုင်တဲ့ဆုလက်တွေဥမဒါဝိတ်ဆိုလေဖရာဘာဂတိပေးလဲဆိုဒါဝိတ်မင်းရဲ့ယာဇပလီယာသာဝရကာလတိုင်အောင်တည်မယ်မိတ်ဆွေသိလားဒါဝိတ်ရဲ့ယာဇပလီကဒီမြေကြီးမှာပဲရှိခဲ့တာမဟုတ်ဒါဝိတ်ရဲ့ယာဇပလီဘယ်တော့မှမပြတ်သွားဘူးသာဝရကာလတိုင်အောင်ရှိအောင်မှာဖြစ်တယ်ဒါကြီးမားတဲ့အနန်ချင်းကြီးမားတဲ့ဗြိဉ်ညာအာမင်အဲ့တော့ the spiritual rank
mien la ne mya phaya thakin anan jin ni ma tu ro bu phit de hallelujah pi lo tin win yin ya ma spiritual rank mien la ne mya net so ri tin o chao ya le me te ya ma no take wa ye ta 9 yak ga net so maung thau phu ye twet chou sa de thru le paw lu lout de lo myo be yesu na ma nai thwat so pi lo twa pi lo net so swae de lo maung thau de america ma net so ba bian byo le so lo shin အကြမ်းမနဲ့ဒုဖက်ကြည့်အောင်တမန်တော်ဝိထုခန်းကြီး29ငွေ73 26မှာထိုအခါအယက်ရက်သို့လှည့်လေ၍ဒိဋ္ဌံသစ္စာပေးတတ်သောယူရလူအချို့တို့ကပေါလုဟောပြောသောယေရှုကိုငါကိုယ်တိုင်တိုင်တင်၍သင်တို့ကိုဒိဋ္ဌံသစ္စာပေး၏ဟုဆိုလျက်နတ်ဆိုးဆွဲသောသူတို့၏အပေါ်၌သခင်ယေရှု၏နာမတော်ကိုမွတ်ဆန်းကြ၏တကယ်ဝအမည်ရှိသောယိဗရာဟိမင်း၏သား9ယောက်တို့သည်ထိုသို့ပြုကြ၏နတ်ဆိုးကလည်းယေရှုငါသည်ပေါလုလည်းငါသည်သင်တို့ကအဘယ်သူနည်းဟုပြောဆိုပြီးလဲနတ်ဆိုးဆွဲသောသူသည်ထိုသူတို့ဘောသို့ခုံအုပ်၍နိုင်သဖြင့်လူရဲ့နှိပ်စက်သောကြောင့်ထိုအိမ်မှာအဝတ်မပါဘဲအနာများနဲ့ထွက်ပြေးစေအာမင်ဒီအဖြစ်ပြမှာကြည်ကြည်ပါဖခင်ကပေါလုကိုယေရှုရဲ့နာမနဲ့တော့မှဒန်းတို့သုံးပြထားတယ်ဆိုကျွန်တော်တို့တွေ့ရနတ်ဆိုးကယေရှုနာမကိုကြောက်တယ်လို့မျိုးပေါလုရဲ့နာမကိုတော့မကြောက်တယ်ယေရှုနာမနဲ့ထွက်ဆိုရင်ကျွန်တော်တို့ဆုတောင်းတယ်မဟုတ်လားဟုတ်တယ်ဒါပေမဲ့ပေါလုနာမနဲ့ထွက်လို့တော့ဆူတောင်းလို့တော့မရဘူးပေါ့ဟုတ်တယ်ဒါပေမဲ့လေပေါလုရဲ့နာမကိုနတ်ဆိုးသိတယ်ဆိုတာကျွန်မပြောချင်တာပါပေါလုရဲ့နာမကိုတော့နတ်ဆိုးကြောက်တယ်ဆိုတာပြောပြချင်တာဘာဖြစ်လို့လဲဆိုတော့အဲ့လောက်ထိသူကအခွင့်အာဏာဝိညာဉ်ရဲ့နေပယ်မှာရှိတော့ကြနတ်ဆိုးရဲ့ကြည့်တဲ့အခါမှာပေါလုကြည့်တဲ့အခါယေရှုနဲ့အရန်တူနေတာသူ့ရဲ့အသက်တာမှာခရစ်တော်ကလုံးလုံးနေရာယူနေတဲ့အတွက်ကြောင့်သူရဲ့အသက်တာမှာခရစ်တော်ကိုသူကသေဆောင်နေတဲ့အတွက်ကြောင့် spiritual level မှာနတ်ဆိုးရဲ့သုတ်ကြည့်ရဲ့ကမှာယေရှုမြန်းတယ်လို့ဖြစ်နေတယ်။အဲဒါမှယေရှုကငါသိတယ်ပေါလုငါသိတယ်ဆိုပြီးတော့နတ်ဆိုးကပြောတာ။ဒီသင့်ကိုနတ်ဆိုးတွေသိလား။သင်အတန်ကြားလို့ရှိရင်သူတို့ကြောက်လား။သင်ခရစ်တော်ကိုပေါလုသေဆောင်နေတယ်လို့ပဲသေဆောင်နေရဲ့လား။ဒါမှမဟုတ်တကယ်ကသား9ယောက်လို့မျိုးနတ်ဆိုးမောင်းထွက်ရင်ကိုယ်ပဲပြင်ပြီးတော့ပတ်ပြေးနေရတာမျိုးဖြစ်နေလား။အဲ့တော့ဒါတော့ကျမတို့နတ်ဆိုးတွေကြောက်ရလိမ့်မယ်။သင်ဟာ spiritual rank မြင့်လာတာနဲ့မြတ်အကြောင်းကိုချို့တော့လူတွေနတ်ဆိုးမောင်းထုတ်တဲ့အခါမှာနတ်ဆိုးတွေမထွက်ချင်လို့မရအောင် cancer ကိုဖြစ်စေတဲ့နတ်ဆိုးတွေမောင်းထုတ်တဲ့အခါသူတို့မထွက်ချင်လို့မရအောင်ချက်ချင်းထွက်ပြေးရတယ်။ဘာကြောင့်မလဲဆိုတော့အဲ့ဒီမောင်းထုတ်တဲ့သူက spiritual war မှာသူဟာ authority ရှိတဲ့အတွက်ကြောင့်အခွင့်အာဏာရှိတဲ့အတွက်ကြောင့်နောက်တစ်ခုကတော့ကျမတို့ spiritual rank မြင့်လာတဲ့မြတ်ကျမတို့ဟာကောင်းကင်ရဲ့ကောင်းကင်တမန်နေနဲ့အလုလုတဲ့အခါမှာလဲအစ်စ်နေမတူတော့ဘူးဖြစ်တယ်။အချို့သောသူတွေကကောင်းကင်တမန်မင်းနေနဲ့အလုလုခွင့်ရတယ်။ရိုးရိုးကောင်းကင်တမန်နေမဟုတ်။ကောင်းကင်တမန်နေမှာလဲအစ်စ်နေရှိရဲ့။အဲ့ဒီမှာကောင်းကင်တမန်မင်းဆိုရင်တော့ဂါဘီလာတို့လိုမိခေလာတို့လိုဒီကောင်းကင်တမန်မင်းနေနဲ့အလုလုခွင့်ရတဲ့သူတွေကျမ်းစာမှာကျွန်တော်တို့တွေ့ရတယ်။အဲ့လူတွေကတမန်လူတွေတော့မဟုတ်။ဒါပေမဲ့လူတိုင်းကျွန်မတော့ပြောပြပါရယ်မိခေလာကိုပဲတစ်ချိန်လုံးခုံနေနဲ့သင်ခေါ်လိုက်လေမိခေလာလာကျမလာမှာသင်ရတခါမှတော့စုမတောင်းတဲ့လူဖြစ်နေပြီးတော့မိခေလာပဲတော်တော်ခေါ်နေလို့ဘေးရမလဲမိခေလာတော်ယုံတန်ယုံတိုက်ပွဲမျိုးတိုက်တဲ့ကောင်းဝင်တမန်မဟုတ်သူတိုက်တဲ့တိုက်ပွဲတွေနိုင်ငံနဲ့ဆိုင်တဲ့တိုက်ပွဲတွေသူအလုပ်လုပ်တဲ့လူတွေက general တွေတကယ်ဖျားဘက်မှာလုံးလုံးမတည့်ရတဲ့လူတွေနဲ့ပဲမိခေလာအလုပ်လုပ်တာဖြစ်တယ်ဥပမာယောရှုလိုမျိုးဣသရေလလူတွေနော်ဒီယေရီခေါမြို့ကြီးကိုတိုက်ဖို့ရန်တော့ပြင်စင်တဲ့အချိန်မှာကျန်တဲ့လူတွေစီမိခေလာမတော်ပါဘူးဘု து စီသွားလဲဆိုလို့ရှင်ယောရှုစီကိုသွားတာဖြစ်တယ်အာမင်ဘု து စီသွားလဲယောရှုယောရှုကဘယ်သူလဲဣသရေလလူတွေထဲမှာ spiritual rank အမြင့်ဆုံးလူဖြစ်တယ်သူလက်ထဲကိုဖျားတခင်အဲ့အချိန်မှာဣသရေလလူတွေအနန္တသူကဣသရေလလူတွေ generals တယောက်ဖြစ်တယ်ဒါကြောင့်သူစီကိုမိခေလာသွားအဲ့ကျွန်မ spiritual rank ကျွန်မတို့မြင်လာရမြတ်ကောင်းကင်တမန်တွေနဲ့အလုံးလုံးတဲ့အခါမှာလဲမတူတော့ဘူးဆိုတော့ကျွန်မတို့မြင်ရတယ်ဒန်ယီလာဒန်ယီလာစီဘသူရောက်လာဂါဗီလာရောက်လာဘာကြောင့်မလဲဒန်ယီလာကဖျားသခင်ရှေ့မှာနေညာမပြတ်ဆူတောင်းနေတဲ့သူတနေ့မှ3ချိန်အမြဲတမ်းဆူတောင်းနေတဲ့ပုံကိုဖျားနဲ့ကောင်းကင်နဲ့အမြဲတမ်းမှ connection မိနေတဲ့သူဖြစ်တယ်သူကသူ spiritual rank ကမတူဘူးအဲ့ဒီတကြောင်time ဒီလိုအချက် time ဘီနဲ့ပတ်သက်ပြီး prophecy လာတဲ့အခါဘုသူစီကိုလာလဲဆိုတော့ဒန်ယီလစီကိုလာတယ်။အာမင်ဒါကြောင့်မိတ်ဆွေအားပေးခြင်းလေ။အကူညီလိုမှထပြီးဆူတောင်းတဲ့လူမျိုးမလုံးနဲ့။အမြဲတမ်းဖခင်နဲ့စကားပြောနေတဲ့သူဖြစ်ဖို့လိုတယ်။သင် spiritual rank ကိုသင်မြင့်တင်ခြင်းနဲ့ဆိုရင်အမြဲတမ်းဖခင်နဲ့စကားပြောနေဖို့ရန်အတွက်လိုတယ်။ယောသတ်ယောသတ်ဆိုတာကျွန်တော်ဓမ္မသစ်ကယောသတ်ကိုပြောတာပါ။မာရိနဲ့ယောသတ်မာရိနဲ့ယောသတ်ကဝိညာဉ်ရမှာသူတို့ကအရင်ကြီးတော့
prophet တွေ yip prophet တွေတော့မဟုတ်ပေမဲ့သူတို့ကဖယားခင်ရဲ့ရွေးကောက်ခြင်းခံရသောပုံကိုယ်တွေဖြစ်တယ်။ယေရှုခရစ်တော်ကိုမွေးဖွားဖို့ရအတွက်ရွေးကောက်ခြင်းခံရတဲ့ပုံကိုယ်တွေဖြစ်တယ်။ဒါကြောင့်မလို့သူတို့စီကိုကောင်းငင်တမန်လာရတယ်။ကောင်းငင်တမန်မင်းနေလာပြီးတော့စကားပြောရတယ်။သူတို့ကိုယ်ကပေးရတယ်။ hallelujah တဲ့ဖယားရွေးကောက်တဲ့လူဖြစ်လာပြီ။ဖယားသခင်ကတင့်ကိုကြီးမားတဲ့ assignments အတွက်အသုံးပြုတော့မယ်ဆိုလို့ရှိရင်သင်တဲ့အတူအလုပ်လုပ်တဲ့ကောင်းငင်တမန်တွေ rank တွေမတူတော့ဘူးဖြစ်တယ်။နောက်ပြီးတော့ Abraham အာဗြဟံတတမှာလည်းဒီတိုင်းပဲကောင်းငင်တမန်တွေရဲ့သူ့စီကိုလာရတယ်။ကပောက်ကျန်ခန်းကြီး18မှာဆိုရင်သူအိမ်မှာနေနေတဲ့အချိန်မှာကောင်းငင်တမန်တွေသူ့ရဲ့အိမ်ရှိနားမှာသွားနေကြတယ်။တည့်ရက်မှာကောင်းငင်တမန်လာပြီးတော့ပြောတယ်။ဘာပြောလဲဆိုလို့ရှိရင်အာဗြဟံကိုငါတို့တောရုံနဲ့ဂေါမောရာမြို့ကိုဖျက်ဆီးမဲ့အကိစ္စကိုမပြောဘဲနဲ့ငါတို့မနေသင့်ဘူးတဲ့။ပြောရမယ်။ဒီကောင်းငင်တမန်တွေဟာအာဗြဟံနဲ့အပြန်အလှန်မိတ်ဆွေလို့စကားပြောကြတယ်ဆိုတာတွေ့ရတယ်။အကျွန်တော်ရဲ့ spiritual rank တွေမြင်လာတာနဲ့အမျှကျမတို့ကောင်းကင်တမန်တွေနဲ့အလုံးလုံးမှုတွေကောင်းကင်တမန်ဖျက်ခနဲမြင်တာပဲမဟုတ်တော့ကောင်းကင်တမန်ကိုအိမ်မက်ထဲမှာမြင်လာတော့ပဲမဟုတ်တော့ပဲနဲ့သူတို့တွေနဲ့စကားပြောရတဲ့အရာတွေဆွေးနွေးရတဲ့အရာတွေစသဖြင့်ကျမတို့ဖြစ်လာလိမ့်မယ်အဲ့တော့ not spiritual activities တွေကပို့ပြီးတော့တင့်ပတ်ဝန်းကျင်မှာ activate ဖြစ်လာမယ်အာမင်ဟုတ်ပြီအဲ့တော့ကျမတို့ spiritual rank ဘယ်လိုမျိုးကျမတို့မြင့်တင်နိုင်မလဲကျမတို့ဝိညာဉ်ရဲ့မှာနောက်သဆင့်ဘယ်လိုသွားနိုင်မလဲကျမတို့ရဲ့ဝိညာဉ်လောကထဲမှာကျမတို့အခွင့်အာဏာရှိတဲ့သူတွေပို့ပြီးတော့လွှမ်းမိုးနိုင်တဲ့သူတွေနတ်ဆိုးတွေကြောက်ရတဲ့သူတွေဖခင်ပို့ပြီးတော့အနှံ့တဲ့သူတွေဖခင်ကောင်းငင်တမန်တွေပို့ပြီးတော့အလိုလိုတဲ့သူတွေဘယ်လိုဖြစ်လာနိုင်မလဲဖြစ်ခွင့်ရှိရကျမတို့မှာအာမင်ဘာလို့လဲဆိုတော့ဒါတွေအားလုံးကကျမတို့ရဲ့အမွေတွေဖြစ်တယ်ဒါတွေအားလုံးကကျမတို့ရဲ့ lifestyle ထဲမှာရှိဖို့ရန်အတွက်ဘုရားသခင်အလိုရှိတဲ့အရာတွေဖြစ်ပါကျမ်းစာထဲမှာပါတဲ့အရာတွေဘုရားကကျမတို့ကိုမပေးခြင်းပဲနဲ့ပေါ်ပြထားမှာမဟုတ်စဉ်းစားကြည့်လေကလေးတယောက်เนาะအရှိမပြပြီးတော့အဲ့မင်းယူလို့မရဘူးလို့ပြောအောင်ဘုရားသခင်အဲ့လောက်ထိကလေးဆန်တဲ့ပုံကူမဟုတ်ပါကျမတို့ကိုပြရဲဆိုတော့ကျမတို့လိုချင်စိတ်ရှိစေခြင်းလို့အာမင်ပြောပါငါလိုချင်တယ်ငါဒီစင်ကိုငါသွားဖို့ရန်အတွက်ဆန္ဒရှိတယ်Hallelujah နှုတ်ကပတော်တင်ကြပြီဆိုရင်ဆန္ဒဖြစ်လာမယ်သင်ဆန္ဒနောက်မှာဖခင်တင့်ကိုဖြစ်ရတဲ့အခွင့်ကိုလည်းပေးလာမှာဖြစ်ပါတယ် Hallelujah Okay အဲ့တော့ဘလို့မျိုးကျမတို့ spiritual rank နေမြင့်သွားတယ်လေဖခင်ကကြီးမားတဲ့တကိုးပါတဲ့အရာတွေကိုအမြဲတမ်းမှာစစ်ဆေးပြီးတော့မှပေးပါတယ်ဖခင်ကလွယ်လွယ်လေးတော့ပေးလိုက်မှာမဟုတ်ဒါကြောင့်မလို့ဖခင်စစ်ဆေးခြင်းဆိုတာရှိနေတာဖြစ်ပါတယ်ဒီစစ်ဆေးခြင်းနဲ့ပတ်သက်တဲ့ theology ကိုကျမတို့နားလည်ဖို့ရန်အတွက်အရင်မဲ့အရေးကြီးတယ်။ဖရာသခင်ရဲ့ကျမ်းစာထဲမှာစစ်ဆေးခြင်းနဲ့ပတ်သက်ပြီးမြောက်များစွာသောကျမ်းစာတွေကျမတို့မြင်ရတယ်။ယောသစစ်ဆေးခြင်းခံရတယ်။ဒန်ယေလစစ်ဆေးခြင်းခံရတယ်။ဖရာလူတွေတိုင်းဟာစစ်ဆေးခြင်းခံရပါတယ်။အဲ့တော့စစ်ဆေးခြင်းပြီးတဲ့အခါမှာအမြင်နဲ့စစ်ဆေးခြင်းတဲ့အောင်မြင်တဲ့ spiritual rank နဲ့မြင်လာတာဖြစ်တယ်။အဲ့တော့သူတို့ဖြင့်သင်ဟာညှင်းဆဲခံရတဲ့ချိန်မှာဖြောင့်မတ်စွာအသက်ရှင်သလားဆိုတာဘုရားခင်အမြဲတမ်းစစ်တယ်။အာဗြဟံရဲ့တက်တာကိုကြည့်မယ်ဆိုရင်အာဗြဟံကသူဟာတာမန်ခရီးသွားသူတယောက်ပဲ။ဒါပေမဲ့ဘုရားကသူ့ကိုလူမျိုးကြီးရဲ့ဖခင်ဖြစ်စေခြင်းတဲ့ခါသူ့ကိုတောက်လျှောက်စစ်ဆေးမှုတွေပြုတယ်။ဒါမရနိုင်ဘူး။ဒါပေမဲ့ဒါရဖို့ရင်တော့ယုံကြည်ခြင်းရှိမလားစစ်ဆေးတယ်။ဒါရလာတယ်အဲ့ဒီသားကိုပြန်လဲပြီးတော့ပူဇော်ဖို့ရန်တော့ဘုရားခင်စစ်ဆေးတယ်။ဝေါ။တူရီတို့သားအသက်ကြီးမှရတဲ့သားရဖို့ရအရင်ခက်ခဲတဲ့အထက်ကနေနမိတ်လက္ခဏာနဲ့ရတဲ့သားကိုဘုရားပြန်တောင်းနေဆိုတာသိလွေကိစ္စတော့မဟုတ်ပါဘူး။ဟုတ်လား။ကျမတို့ဘုရားခင်ကတခါတည်းမှာကျမတို့အချစ်ဆုံးသောအရာတွေကျမတို့အနှစ်သက်ဆုံးသောအရာတွေကျမတို့အတွက်ပေးဖို့တိတ်ခတ်တဲ့အရာတွေကိုတောင်းတာဘာအတွက်လဲဆိုတင့်ကို next level ပို့ပေးခြင်းလို့ဖြစ်တယ်။ဒါပေမဲ့အဲ့ဒီအရာကိုတင့်ဟာအောင်မြင်မှရမယ်။အဲ့ဒီစစ်ဆေးခြင်းကိုအောင်မြင်မှရမယ်။တင့်တော့အရင်ခတ်တယ်ဆိုတာမှန်တယ်။တင့်တော့အရင်နာကျင်ရတယ်ဆိုတာမှန်မယ်။ဒါပေမဲ့လည်းနောက်ကွယ်မှာတာပြီးကြီးစွာသောအခွင့်အာဏာတာပြီးကြီးစွာသောကောင်းကြီးမင်္ဂလာတင့်ကိုအနံဖို့ရန်အတွက်ရှိနေတယ်။အာမင်အဲ့တော့ကျမရဲ့အမှုတော်ဆောင်လေးကျမနဲ့ပတ်ဝန်းကျင်မှာရှိတဲ့လှုပ်ဖော်ဆောင်ဖက်ပတ်ဝန်းကျင်မှာရှိတဲ့ဖခင်အဆုံးပြုတဲ့သူတွေချို့တွေသူတို့စစ်ဆေးခြင်းကာလတွေရောက်နေတဲ့အခါမှာကျမထတ်တူသူတို့နဲ့အတူတူဝမ်းနေပေးပါတယ်။နာကျင်ရပါတယ်။သူတို့ကြည့်ရတဲ့အခါမှာစိတ်မကောင်းဖြစ်ရပါတယ်။ဒါပေမဲ့ဖခင်ကျမကိုစကားပြောတယ်။ဆရာကြီးသူတို့တမင်ဝမ်းနေရမှာမဟုတ်
through the main one meow yama. Babble is a majagama, a lu, majimazwa, Queen Anari, and Nenoma, said I. Ame, and what you lure? Jama, through ye, young gany, meet us get the line through young gany, meet us with Yimla payout, Yimla through young gany, but some Yimla payout, Yimla through young gany, Piazga not hungry, Yimla, Piazga, some pigeon, Yimla, Juru bomb a young gany, struggles the appearance through. Twania, Dame, ain't no quema, Payadi and Jimas or the Enange, she need up today. Somewhere on we under the lure. Ame, Piarking are at a tame a pelmate du repisagin. Pelmate du Pimaya, Jamaga Bedugo, my ranked in Belo Maya, Jamaya a mural sound him around my Jama ranked in Belo Maya, Jama Tembele, Jama natural warrior, my bet in Belo. Okay, Mayaro, Bedu Bedu, Benea, leader look. Lutayae gongs on low, Mero, Lutatawe gongs on low, so we Jimaga natural warmer with two gongs on Tivilia, and a spiritual warmer to gongs on Pilla Boza, to go like a poker bay, paya the king, yes, a gargo, the Kumajan, not how beat or Tuamayam. Nanam Lamdi, when you go on Maro, Jimadu, Mindan, Belo Mia, Winnie, and Nabim, do Hane do. To go like a nakanjin, payas the gar, Poma, Amen, two gin at Tuama Pit. Piarking a mirema. Do it sissy genema. Now song chady. Piao richer duri, piama de durio. Now the sentin be the pia pieta. Abraham got thaw be the jam pia pure. Abraham. Me apia, lumurga gangi canzame. Meha, lumioji pialame. Joba. Do the gangi a gong song shong dore. Sissy gen kayare. But how did you not jimmy? I mean, you're not so cheaty, pelmet or the pit. Jens are good, no? Jens are good, bura. You're not so cheaty, pelmet or the pit. Yes, Jilla, Nagari Jankani Sally and a Sally, my No, it dangy la, yoba, it don't ya she Piamatoduri, no ee, Daniela, yoba, yoba, Piamatodupi, Daniela, did I may? Piamatodu pite. Palaupe, chin de duine, say abbe mele, to list the sage and she and all. Sis agent she and all. Gino, Daniela, chin de duine chaka, and Abiodora, mobu, mate camu and rotuara. The very sis agent of Omine, chin de duine child and a payo, supiro, suit down ne omabe, hallelujah. Ame, a little poco, viablo, madendale, pelmet odu pire. Eri, no so shady pelmet duriha, tumiane, madure, and engine, canyare duripilare, yoba, gangi nasayare, daniela, tumiata, nyampina, sezatare, nanere, no so no galane signe, pumbia chetti, piakin to pumbia la daniela, and nagetti janga, a kuno so no gala di, galane signe, a yar, pumbia tare yar, nyai bar, mishia juala me surane, but the bureau pumbia tare yar, nyai bar, hallelujah, the di yar to blulo yashiale. Sisagin eat him. Pyamaching will you eat it, Rajam. Piobao, general Pyamado do Pime. Amen, hallelujah. A rotunda dama, Piani, a lurone, sanjane, lenium, matuavane, chuapure, a pica lobile, dauman, yarabe. Remitting spiritual rank ma, then not the same duagen is not a pillow like dauman, like a pillow like dauman, like alumutualu romaya. Amen. Now the cool. Tomorrow, when you am a spiritual rank nilagin, not good tomorrow, lower me a yagaro. Paya the kine, yin ni juan wen jin pite. Paya the kine, yin ni juan wen e du ri ga be. Next level yao la. Paya ya next level la re su ra ga. Tu to re no, tu ga yi chin shi re no, nga kum ni ma lo lo im so bu so bi ro, lo kan e bong zam yon e kan na ma ho bu. Ame, Piatkin rank beer a kama piaga, a ye chin a canamo boo, but san she damishian a canamo, yo ye chomola, ata pula, ata mela, any boba piatki canamo, a cookies of pia yen tone duri, ah, lumeri, da amyare. Jamadro, gi a kama, Piatkin a can a de a kama, spiritual warmer, authority be la re kama, va me di pisse, os chandar and nangan la di pisse, seer and nangan la di pisse, and in a bama masino, through loaded a muri, alo Piatkin lonely a muri pilla. Ame? Hallelujah. Oh, a di ka jari ya bale, Piatni, jinni drum when a duri.
ဖယားခင်နဲ့ယင်းဒီကျောမွေတွေကဝိညာဉ်ရေးရနေပေမှာ next level ရောက်လာတယ်။ကျန်းစာမှာမိုးရှိဟာ spiritual rank ညင်းတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဣသရေလနိုင်ငံတစ်ခုလုံးမှာ spiritual rank အမြင့်ဆုံးသောပုဂ္ဂိုလ်ဖြစ်တယ်။မိုးရှိလည်း prophet ပဲ။မီရီယံလည်း prophet ပဲ။မိုးရှိလည်းယစ်ပရောဟိတ်ပဲ။အာယုံလည်းယစ်ပရောဟိတ်ပဲ။အလုံးလုံးတာတူတယ်လို့ကျွန်မတို့မြင်စရာအကြောင်းရှိတယ်။တခါတည်းမှာကျမတို့ spiritual rank ကကျမတို့ natural eyes နဲ့မဆုံးဖြတ်နိုင် natural eyes နဲ့ကြည့်လိုက်သူတို့အတူတူပဲသူတို့လုံးပုံတူတယ်အာယုံလဲလူတွေအတွက်ဖျားရှိမှတောင်းပန်ပေးတယ်မီရီယံလဲလူတွေကို prophet ပြုတယ်မောရှိလဲလူတွေအတွက်တောင်းပန်ပေးတယ်လူတွေ prophet ပြုဟာသူတို့အတူတူပဲလို့ကျမတို့မြင်စရာအကြောင်းရှိတယ်ဒါပေမဲ့ spiritual world မှာကျတော့ကွာတယ်ဘာကွာလဲမောရှိကဖျားရဲ့မိတ်ဆွေဖြစ်တယ်မောရှိကဖျားတခင်နဲ့အရင်ရင်းနေတာဖယားတခင်မျက်နှချင်းဆိုင်မြင်မှုရဲ့ပုံကိုဖြစ်တယ်။ဟာလေလုယာ။အာမင်။တရက်မှာမီရီယံနဲ့အာယုံနဲ့လူတွေကလာပြီးမောရှေကိုအပြစ်တင်ကြတယ်။မောရှေကအဲ့ချိန်မှာနော်တပားအမျိုးသမီးတရက်ကိုအိမ်အောင်ပြုတ်တဲ့အရာနဲ့ပတ်သက်ပြီးတော့အကြောင်းပြုတ်ပြီးသူတို့ကမောရှေကိုအပြစ်တင်ကြတယ်။နော်ကျမတို့တောလျာကျမ်းအခန်းကြီး7မှာကျမတို့မြင်ရတယ်တောလျာကျမ်းအခန်းကြီး7အငယ်1နဲ့မှာဖတ်ကြည့်အောင်။မောရှေသည်ကုရှအမျိုးသမီးနဲ့အမျိုးသားမိမနဲ့စုံဖက်သည်ဖြစ်၍ထိုမိမကြောင့်မီရီယံနဲ့အာယုံသည်မောရှေကိုအပြစ်တင်လျက်အကယ်၍ထာဝရဘုရားသည်မောရှေအပြစ်သာဗျာဒိတ်ပေးတော်မူသော်ငါတို့အပြစ်လည်းပေးတော်မူမူသော်ဟုဆိုကြ၏ထိုစကားကိုထာဝရဘုရားကြားတော်မူ၏အဲ့ဒါလာပြောတယ်မောရှေအပြစ်မဲ့ဘုရားစကားပြောတာမဟုတ်ငါတို့ကိုလည်းဘုရားသုံးတယ်ငါတို့လည်းမောရှေနဲ့အတူတူပဲလို့ပြောချင်တာအဲ့ခါမှဘုရားခင်ဘာဖြစ်တယ်လဲကြားတယ်ဖះကြားတယ်ဆိုတခါလေးမှာเนาะကျမတို့ဖះတခင်ကျွန်တော်ရဲ့ဆူတောင်းကြားတယ်ဆိုရင်တော့ပြောပါအမေကိုယ့်ရဲ့ပောက်ကရပြောတဲ့အရာဖះကြားတယ်ဆိုရင်တော့သိပ်ပြောစရာမကောင်းဖြစ်တယ်အာမင်မကြခင်နူနာလာတော့မှာဖြစ်တယ်မမီရီယာမကြခင်နူတော့မှာဖះက spiritual world ဆင်းမှာကြတော့မီရီယာနဲ့မောရှင်နဲ့မတူဘူးဖြစ်တယ် rank မတူဘူးအဲ့တော့ဖះတခင်ကဘာပြန်ပြောလဲဆိုအဲ့မှာเนาะရင်းစိတ်ဝင်စားစရာကောင်းတဲ့အရာငွေ3မှာမောရှိသည်မြေကြီးပေါ်မှာရှိနေသောလူအပေါင်းတို့ထက်တာ၍နူးညံ့သိမ်မွေ့သောသဘောရှိ၏အာမင်အဲ့တော့ဒီမှာဗာမြင်ရတယ်ဆိုတော့မောရှိကအဲ့ဒီလူတွေဘလောက်ပဲပြောပြောတဲ့သူမခံစားနူးညံ့သိမ်မွေ့ပြီးဆက်ပြီးတော့နှိမ်ချတယ်ဒေါသလေးပြန်မထွက်ဘူးကျမတို့ကအဲ့လိုလားပြောရင်ကျမဘလို့တုံ့ပြန်မိမလဲမသိဘူးเนาะမင်းနဲ့ငါနဲ့အတူတူပဲငါ့ကိုလာပြီးဆရာမလုံးနဲ့မင်းဒီတဲ့တော်ကတရားဟောဆရာမလုံးငါတို့ဟောလဲရတယ်ဆိုအဲ့လိုမျိုးအကွက်တွေလာမယ်ဆိုရင်ကျမဆိုဘလို့ပြန်ရင်းတုံ့ပြန်မိမလဲမသိမိုးရှေကတော့ဘာမှပြန်မပြောဘူးတဲ့နူးညံ့သိမ်မွေ့တဲ့ပုံကိုဖြစ်တယ်လို့ဒီကျန်းစာကဘာကြောင့်မလို့နော်တွဲပြီးတော့ပြောထားလဲဆိုမိုးရှေဘာမှပြန်မတုံ့ပြန်ဘာဖြစ်လို့ပြန်မပြောလဲသိလားဘာလို့ပြန်မပြောလဲသိလားမိုးရှေကသူဘယ်သူလဲဆိုသူ့ကိုယ်သူကောင်းကောင်းသိတဲ့အတွက်ကြောင့်ဖြစ်တယ်သူဟာဖယားသခင်ရဲ့မိတ်ဆွေဖြစ်တယ်။သူကဖယားသခင်ရဲ့အရင်နှီးဆုံးပုဂ္ဂိုလ်ဖြစ်တယ်ဆိုသူ့ကိုယ်သူသိလို့ secure ဖြစ်တယ်။တခါတည်းမှာကျမတို့ကကိုယ့်ကိုယ်ကိုဘယ်သူလဲဆိုတာမသိတဲ့အခါလုံခြုံမှုမရှိ insecure ဖြစ်ပြီးပဝန်းကျင်လူတွေလိုက်ပြီးရမ်းတော့တာ။အဲဒါကြောင့်ကျမတို့ခါလီမှာအချို့လူတွေအယံတနာရတယ်။သူတို့ဖြစ်နေတဲ့ပြဿနာတွေကသူများနဲ့ဖြစ်တဲ့ပြဿနာမဟုတ်ဘူး။သူ့အတွင်းထဲကပြဿနာဖြစ်တယ်။သူ့ကိုယ်သူဖြစ်နေတဲ့ပြဿနာကိုကိုကိုလုံခြုံမှုမရှိတဲ့အခါမှာငါ့ကိုမင်းကဘာလို့အဲ့လိုစကားမျိုးပြောရလဲငါ့ကိုဘာလို့မင်းကအဲ့လိုပုံစံမျိုးနဲ့ဆက်ဆံရတာလဲဆိုပြီးတော့လိုက်ပြီးရန်တွေးကြမိုးရှာရီကြောင့်လဲအာထားလိုက်ပါမင်းတို့ဘာပြောပြောငါဘာလို့လဲဆိုတော့ငါကကောင်းကောင်းသိရငါဖရားရဲ့မိတ်ဆွေဖြစ်တယ်ငါမင်းရဲ့ spiritual rank မတူဘူးဖြစ်တယ်အာမင်ဒါပေမဲ့မိုးရှာထားလိုက်ပေမဲ့ဖရားတကယ်မထားဘူးစကားရောက်လာတယ်တော်လျာကျန်ခန်းကြီးဆက်နှင်းအငယ်6နဲ့8မှာကျမတို့ကြည့်မယ်ဆိုရင်တွေ့ရတယ်။ဘာပြောထားလဲဆိုထာဝရဘုရားကလေငါစကားကိုနားထောင်ကြလော့။ကျင်တော့ရင် prophet ရှိလေငါထာဝရဘုရားဒီသူ night ထူးဆန်းသောယူပါယုံအားဖြင့်ကိုကိုပြမည်။သို့မဟုတ်အိမ်မက်အားဖြင့်ဗျာဒိတ်ပေးမည်။အိမ်တော်တအိမ်လုံး၌တစ္ဆာစောင့်သောငါကျွန်မောရှိသည်ထို့သောမဟုတ်ဟာ prophet တွေတဲ့မင်းတို့ငါစကားပြောလို့ရှိရင်ထူးဆန်းတဲ့ဗျာဒိတ်တွေပေးမယ်။အိမ်မက်တွေပေးမယ်။ဟေ့ဒါပေမဲ့မောရှိကတော့အဲ့လိုမျိုးပုံစံမျိုးနဲ့ငါလာတာမဟုတ်မောရှိဟာဒါပြောလို့ဆိုသူ night ဗျာဒိတ်ပေးတော့ခါနည်းနည်းသောစကားအဖြစ်မပေးတခါလေးမှအချို့သူတွေနည်းနည်းလုံးလို့ဘာမှနားမလဲတော့ဘုရားခင်ဖော်ပြ
ဘာဖြစ်လို့လဲဆိုဖခင်ကနေတော့အဲ့လောက်မယင်းနေလို့ဖြစ်တယ်ဖခင်ကပြောတယ်ငါမိုးရှင်စကားပြောတာနည်းနည်းလုံးနဲ့ရတယ်ငါမပြောတော့ဘူးတဲ့ဘာဖြစ်လို့လဲဆိုငါရဲ့မိတ်ဆွေဖြစ်သွားလို့သူအကုန်နားလေတယ်ဟာလေလုယာကိုယ်တိုင်ကိုယ်ချက်ထင်ရှားစွာဗျာဒိတ်ပေးမိတပတ်ပါလေဖခင်ကငါမိုးရှင်နဲ့မျက်နှာချင်းဆိုင်ငါစကားပြောရဲပို့ကူဖြစ်တယ်ကြည့်အဲ့ဒီ Spirit of prophecy is a shivare. I mean, it's a intimacy maho. Piaring a low at a kama, low at a jarre dot, then pimpiara, a chain it go to Ludiao, Pomadogram, Nang and a petta pirota, low at chashide at a jang sujezu, then baby, then thumb you up here. That makes region piani, jinni lo yala, a prophecy maho. Moshi yare prophecy, a low bones at sujezu na yare prophecy maho. Moshi yare prophecy, piani jinni lo yare prophecy, pieta. Payanim, then it's since I'm meeting a jinni of the gabio, the loop, your prophecy mu. And the mace way, Abbe Biazzi. ကျမတို့စုကျေးဇူးတွေကအရေးကြီးပါတယ်အသင်းတော်ထဲမှာစုကျေးဇူးနဲ့မှုဆောင်မှုလို့လေနောက်ဆုံးတော့ကာလမှာစုကျေးဇူးတွေကွဲပြောက်သွားလို့မရအောင်ဆိုတော့ကျမ 100% ယုံကြည်ကျမကိုယ်တိုင်စုကျေးဇူးတွေနဲ့အမှုဆောင်မှုလူတွေကို နာယောကငင်းချင်းနေတဲ့အမှုဆောင်နဲ့သူတရားဟောပေးမှလူတွေနာယောကငင်းနေနဲ့ဆိုးတွေထွက်တယ်။အိုးဖျားဖျားတခင်လူတွေများစွာထောင်နဲ့တောင်းနဲ့သိတဲ့ချေလူတွေကဲတင်ချင်းရတယ်။ကက်ထရင်ကူမင်းဆိုတာကတကယ်ကဘာကိုတုံလှုပ်စေခဲ့တဲ့အမျိုးသမီးတယောက်ဖြစ်ခဲ့တယ်။လူတွေကသူ့ကိုမေးတယ်။ဆယ်မိုက်ကက်ထရင်ကူမင်းခမရဘေဘေစုကျေးဇူးနဲ့အမှုဆောင်တာလေအနာယောကငင်းရဲ့စုကျေးဇူးနဲ့လားပရိုဖက်စ
Hallelujah. Hallelujah. Tomorrow. So Jesus ရဲ့ name ဆောင်မှုအရေးကြီးပါတယ်။ ဒါပေမဲ့ ဖခင်ရဲ့ မိတ်ဆွေဖြစ်ခြင်းကို ကျွန်တော်တို့ပို့ပြီးတန်ဖိုးထားဖို့လိုတယ်။ ဖခင်သခင် ကျွန်တော်တို့နဲ့ မိတ်ဆွေဖြစ်ခြင်းလား။ ကျွန်တော်တို့အလုပ်သမားပဲဖြစ်စေချင်တာမဟုတ်။ တော်တော်ရောက်ပတ်စံမင်းကပေးတယ်။ မင်းသွားပြီးတော့အလုပ်လုပ်လိုက်။ အဲ့ဒီဘဝမှာကျင်နဲ့မနေနဲ့ကျုံဘဝမှာကျင်နဲ့မနေနဲ့ မိတ်ဆွေအဆင့်ကိုလှမ်းလာပါ။ Hallelujah. အဲ့ကြောင့်မို့ဘာပြောလဲဆိုလို့ရှိရင် သူဒီသာရာဖျားပုံတရံကိုလည်းမြင်ရမည်။ တို့ဖြစ်၍တင်တို့သည်ငါ့ကျွန်မောရှေကိုအပေးကြောင့်အပြစ်တင်ဝန်သည်ဟုမိန်တော်မူ၏အာမင်အဲ့လိုမျိုးပြောပြီးတဲ့အခါမှာဖျားခင်ကနော်ဒါလို့လဲဆိုလို့ရှင်မီရန်ကိုတရားစီရင်နဲ့မီရန်အမှချက်ချင်းနူသွားတယ်နူနာဆွဲတယ်နောက်ဆုံးမှာမောရှေကပြန်ပြီးတော့တောင်းပန်ပြီးလို့သူပြန်ပြီးတော့ကျမ်းမာလာတယ်ဘာကြောင့်လဲဖျားရဲ့လူကိုတွားပြီးတော့အပြစ်တင်လို့ spiritual rank မြင့်လိုက်တဲ့လူတွေထိလို့မရတော့ဘုရားခင်ကသူတို့ကိုစားတိုက်ပွဲဝင်ပြီးတော့တာဖြစ်တယ်သူတို့ကိုထိခိုက်တဲ့လူတွေဘုရားခင်ကမောရှေစိတ်မစိုးရင်တော့ဘုရားခင်စိတ်စိုးတယ်မောရှေမစီရင်တော့ဘုရားခင်စီးရင်တာ then well protected ဖြစ်လာတဲ့ကိုကောင်းစွာလုံခြုံစွာတဲ့ဟာကွယ်ကာထားခြင်းခံရတယ် hallelujah amen ဒါကြောင့်ဘုရားလူတွေဘယ်တော့မှသင်သွားပြီးမထိခိုက်နဲ့ဒါကြောင့်ဒီနေ့တရားဟောချက်ကကျွန်မ no perspective နှစ်ခုကနေပြောပါတယ် ကိုယ်ရဲ့ဘယ်လိုမျိုး rank တွေမြင့်လာနိုင်မလဲနောက်တစ်ခုကဖျားခင် rank တွေထားထားတဲ့ပုံကိုယ်တွေတန်ဖိုးထားရမယ်အဲ့ဒီပုံကိုယ်တွေကိုသက်လေးစားရမယ်သူတို့ကိုသွားပြီးတော့မထိခိုက်နဲ့သူတို့အမားလုပ်မိလို့သူတို့အားနေသွားလို့ကျမတို့ဟာသူတို့ကိုအပြစ်တင်ပိုင်ခွင့်မရှိဘူးဖြစ်တယ်သူဝဲမကပါဘယ်သူမှကျမတို့ကိုအပြစ်တင်ပိုင်ခွင့်မရှိဘူးဘာကြောင့်မလို့လဲတရားစီရင်ရမယ့်ပုံကွာကျမတို့မဟုတ်ဖျားသခင်ပဲကျမတို့ဘယ်သူကတရားစီရင်ဖို့အခွင့်အာဏာပေးထားလို့လဲ spirit of judgment ဆိုမှာရှိပါဘူးဝိညာဉ်ရအောင်အစုကျေစုကိုမျိုးပဲရှိရယ်ဆယ်မျိုးမလုံးနဲ့အချို့လူတွေကတရားစီရင်ခြင်းဝိညာဉ်ဆိုပြီးတော့เนาะပိုင်ဆိုင်ထားတဲ့ပုံကိုရှိအစုကျေစုပိုင်ဆိုင်တယ်ငါလူတွေအမှားလို့ရင်ငါတိတယ်ဆိုတာမျိုးအစုကျေစုတင်းမှာရှိကြအောင်ကြွားစရာမလိုဘူးဘယ်သူမှဖျားခင်မပေးထားအောင်အစုကျေစုကိုယ့်ကိုအတင်းရှိခြင်းမနေနဲ့အာမင်အဲ့တော့ဖျားခင်ကမောရှေကိုသွားပြီးအပြစ်တင်တဲ့ခါတ
like pambo, Jonesare a kama, about Jankani doze de Angena Salimale, Pierre Kindi, Shuri Lulaban Sido, Nya Chain, a man like Joaromui, then the Yago a gama gama beyond him, the deep you law who may no mui. Ame, Labao, Pija Bure.
ตัวบิรยากกูก้าวมะก้าวตัวไม่เปียวเนี่ยเมนเนี่ยตูเนี่ยไม่ตู่บูตัวงาหลูฮาเลลูยาจมัยอ่ะสุสโรธะซาวคันนี่เนี่ยไงเนี่ย 22 เอลิเช่ไถ่เปียงเลยตัวอ้าวตัวพยาก็เลยตัวเบ็ดเตยดิตัวเอเลียเสียรู้เบ็ดเตยนะสะอยู่เปลี่ยนละเดอะเฉยมาမျိုးเนี่ยเบ็ดละမျိုးတွေကနေပြီးတော့လူငယ်အချို့ကထွက်လာလူငယ်တွေဆိုလဲတီးတဲ့အတိုင်းပဲပါဇက်တန်ရန်တာဘာသာပြောလဲဆိုလို့ရှိရင်လေအာကျမတို့ဒီမှာဖတ်ကြည့်မယ်ဆိုလို့ရှိရင်လူလင်ပြောလို့ဒီမျိုးတွေကထွက်ရဲ့ဟဲဥပီတအုံးလောက်ဟဲဥပီတအုံးလောက်ဟုတ်ကဲ့ရကြလေသဘောပါလေဟဲထိပ်
ောချင်တာเนาะထိတ်ပြောင်ထိတ်ပြောင်ဆိုပြီးသူ့သွားနောက်တာအေးလိရှေးကတခါဖယားခင်ဝိညာဉ်တော့သူ့ဘောဇင်းသက်ပြီးတော့ကျိန်ဆဲလိုက်တာဘာဖြစ်သွားလဲဆိုလို့ရှင်ဝုံဝုံနှကောင်ကတိုးတဲ့ကထွက်လာပြီးတော့အဲ့ဒီလူလင်ပြို၄ချိန်၂ရောက်ကိုက်တက်လိုက်တယ်ဝါကြောက်စရာကောင်းတဲ့ဖြစ်ပြက်ဖြစ်တယ်ဒါပေမဲ့ဗာမြင်ရလဲဖယားလူတွေကိုသွားပြီးတော့မနှောင့်နဲ့သင်နောက်ရမယ့်ပုံကိုယ်တွေမဟုတ်ဘူးတခါလေမှာကျမတို့ကအနောက်လွန်တာနော်ကိုဒုက္ခပေးဖို့ဖြစ်နေငါတို့နောက်ယုံလေးနောက်တာသင်မထီမဲ့မင်ပြုလို့မရဖယားသခင်ကိုမထီမဲ့မင်ပြုလို့မရတယ်လို့ပဲတခါတည်းမှာဖယားသခင်ရဲ့ authority ပေးထားတဲ့ပုံကိုယ်တွေဖယားကိုယ်စလဲအနေနဲ့မတည့်ရနေတဲ့လူတွေကိုသွားမလုံးနဲ့ကိုယ့်ကိုဒုက္ခမပေးနဲ့အာမင်ဒါဝိတ်လေဒီတိုင်းပဲ။ဟိုဒါဝိတ်ရဲ့တတ်တာကိုဖျားခင်ကအရင်ရင်းနေတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်မို့လို့ဒါဝိတ်ကိုကာကွယ်တယ်။ဒါဝိတ်ကိုတတ်ဖို့ရန်အတွက်လိုက်လုံနေတဲ့ရှောလူဟာနတ်ဆိုးတွေညှင်းစေခြင်းခံရတဲ့ပုံကိုဖြစ်လာတယ်။ဒါဝိတ်ကဘလောက်ထိဖျားနဲ့ရင်းနေလဲအားလုံးသိပါတယ်။သူဟာဖျားခင်ရဲ့နှလုံးသားနဲ့ညီညွတ်တော်သူလို့ကျမ်းစာသုံးနှုန်းချင်းခံရတဲ့သူ။ဖျားခင်နှလုံးသားနဲ့ဒီလိုပူတွဲပြီးတော့နေတဲ့သူဖြစ်တယ်အနီးကဆုံးမှာနေထိုင်တဲ့ပုံကိုတယောက်ဒါကြောင့်မို့ intimacy သိက္ခာအရေးကြီးရဲ့မိတ်ဆွေအဲ့ဒီရင်းနေတဲ့ပုံကိုဘုရားသခင်ဘာဂတိပေးလဲသင်ဤမျိုးနွယ်နဲ့သင်ဤနိုင်ငံဒီငါရှေ့မှာအစင်မြဲတည်လိမ့်မယ်ဘသူမှဒီဂတိမပေးဘူးရှောလို့လည်းဒီဂတိမပေးဘူးဒါမဲ့ဒါဝိတ်ကိုပေးတယ်သင်ဤယာဇပလင်ဒီအစင်အမြဲအစင်မြဲဆိုတာအင်္ဂလိပ်လို့ဆို forever လို့ပြောတယ်ထာဝရကာလတိုင်အောင်ကောင်းကင်နိုင်ငံရောက်ရင်တော့ဒါဝိရဲ့ပလင်ရှိအောင်မှာဖြစ်တယ်။အာမင်။ချစ်ဖခင်ကဒီလောက်ကြီးကျယ်တဲ့ဂရုတော်ဘာကြောင့်ပေးလဲ။ဖခင်ရဲ့နှလုံးသားနဲ့ညီညွတ်တဲ့လူဖြစ်လို့ဖခင်နဲ့ယဉ်နေတဲ့ပုံကိုဖြစ်လို့အာဖိပြရစီဒီနေ့ဆက်ပြီးဖခင်နဲ့အကျွမ်းဝင်ခြင်းအသက်တောင်တန်ဖိုးထားပြီးတော့တည်ဆောက်ပါ။သင် spiritual rank အဲ့ဒီအရာအပြင်မြင့်လာမှာဖြစ်တယ်။ကျမရဲ့သက်တောင်မှာကျမအရန်တော်ခဲလို့ဖခင်ကျမကိုသုံးတာမဟုတ်ပါဘူး။ကျမဖခင်ရဲ့မျက်မှောက်တော်ချစ်တဲ့အတွက်ဘုရားနဲ့ကျမအချင်းယူတယ်ဘုရားသခင်ရဲ့နှလုံးသားအမှုဆောင်ဖို့ကျမရဲ့နံပါတ် priority ဖြစ်တယ်လောကအမှုဆောင်ဖို့လူတွေအမှုဆောင်ဖို့ထက်ဘုရားရဲ့နှလုံးသားကိုအမှုဆောင်ဖို့ဘုရားကိုကျမကိုးကွယ်ဖို့ဘုရားသခင်ရဲ့နှလုံးသားရဲ့လာတဲ့အတန်နားထောင်ဖို့ဘုရားကိုကျမချစ်တဲ့အကြောင်းပြောဖို့ဘုရားကိုကျမဘလောက်လေးနက်လဲဆိုတဲ့အရာကိုပြောဖို့အတွက်အဲ့ဒါကျမရဲ့နံပါတ် priority ဖြစ်ပါတယ်ဆူတောင်းခြင်းအစာရှောင်ခြင်းနှုတ်ကပတ်တော်ဖတ်ရှုခြင်းကိုးကွယ်ခြင်းအသက်တာကျမတို့နေ့စဉ်သက်တာထဲမှာတာဝန်တစ်ခုလိုမျိုးလုပ်ရမယ့်အရာမဟုတ်ပဲဖခင်နဲ့ယဉ်ဤကျွမ်းဝင်ခြင်းလို့လာတဲ့ပုံစံမျိုးတွေကျမတို့နေ့တိုင်းလာဖို့ရန်အတွက်လိုအပ်တယ်အာမင်ဟာလေလုယာအဲ့တော့ဖခင်တစ်ခင်ဟာသူနဲ့ယဉ်ဤတဲ့မိတ်ဆွေတွေကိုအများထဲမှာဖွင့်ပြချက်ပေးတယ်သူနဲ့ယဉ်နေတဲ့မိတ်ဆွေတွေဖွင့်ပြချက်ရှိတဲ့အတွက်ကြောင့်မို့သူတို့ရဲ့လှုပ်ဆောင်မှုတွေသူများနဲ့မတူထိုးဖောက်မှုတွေရှိတယ်။သင်ဖွင့်ပြချက်မရှိဘဲနဲ့နောက်တဆင့်မှသင်မတက်မရက်နိုင်။သင်ဖယားခင်စီရနေလာရီ revelation ကို relate မလုပ်တဲ့မချင်းသင်ဟာ next rank မှာသွားလို့မရဘူးဖြစ်တယ်။အာမင် hallelujah နောက်ဆုံးတစ်ချက်အနေနဲ့ကျွန်တော် spiritual rank တွေကျွန်တော်နောက်တဆင့်ကိုသွားခြင်းနဲ့ဆိုရင်မြင့်လာခြင်းနဲ့ဆိုရင်အရေးကြီးတဲ့အရာတစ်ခုကပါလေကျမတို့ဘိတ်သိက်ခြင်းအောက်မှာဝန်ခံတတ်ဖို့ရန်အတွက်လိုတယ် spiritual rank တစ်ခုမြင့်လာဖို့ဆိုတာကသင်ကိုဆွဲခေါ်မဲ့လူလိုအပ်တယ်သင် next level ရောက်ဖို့ဆိုတာ next level မှာရောက်နေတဲ့လူရှိဖို့ကိုယ့်ရဲ့အသက်တာထဲမှာရှိဖို့ရန်အတွက်လိုတယ်အဲကျမတို့ကျမ်းစာလေးပြောတယ်တကိုးကြီးသောလက်တော်အောက်မှာဝန်ခံပါတကိုးကြီးသောလက်တော်အောက်မှာ
ဝန်ခံနေတဲ့ပုံကိုယ်တွေကိုကျွန်တော်တို့ပြန်ပြီးတော့ဝန်ခံဖို့လိုတယ်အချို့လူတွေရဲ့ spiritual rank မြင့်နေတဲ့လူတွေဖယ်လိုက်မှငါတို့ကအဲ့ spiritual rank တွေကိုရောက်သွားမှာလို့ထင်တဲ့ပုံကိုယ်ရှိတယ်ယူတူတူကြောင်တောင်ဆန်တဲ့အတွေးခေါ်မျိုးဖြစ်ပါတယ်အဲ့ဒါလောက principle နဲ့အလုပ်လုပ်တာမဟုတ်ဘူးဖယားနိုင်ငံတော်မှာဘယ်သူမှသင်ဖယ်လို့မရအောင်ဖယားမြင့်ထားတဲ့လူတွေတော့ဖယ်ခြင်းနဲ့ဆိုအာပြဿနာရှိတယ်ခုနကလိုမျိုးဝုံဝံကိုင်းကိုင်းမဟုတ်ရင်တော့ဒုက္ခဖရာတကြီးရဲ့နူနာတွေနော်မီရီယန်ပေါ်မှာရောက်လာသလိုရောက်လာရောက်လာဖရာထားတဲ့လူသဖေဖို့မစင်စားနဲ့အဲလောကမှာပဲသင်လုံးလို့ရရမယ်ကုမ္ပဏီကဟိုလူဖြုတ်လိုက်တာငါမန်နေဂျာရာဒူးရသွားတယ်အဲလောကလုံးမှာပဲသင်လုံးလို့ရဝိညာဉ်ရဲ့လောကမှာသွားလုံးလို့မရအောင်အဲ့ဒီပုံစံနဲ့သူ့ငါမထီမဲမြင်ပြူလိုက်လို့လူတွေအားလုံးကသူ့မလေးစားတော့လူတွေအားလုံးမလေးစားတော့ပါပဲ။သင်ဒုက္ခအကြီးကျယ်ရောက်တော့မှမသိဘူး။ဘာလို့ရမလဲ။ဖရာသခင် honor လုပ်ထားတဲ့လူတွေဝန်ခံရမယ်။ honor လုပ်ရမယ်။သင်ဟာအဲ့ဒီလူအောက်မှာဝန်ခံခြင်းအဖြစ်ဖရာသခင်တကိုးကြီးသောလက်တော်အောက်မှာဝန်ခံလိုက်တာဖြစ်တယ်။အဲ့ဒီလူဖရာကမြင့်တင်လာတယ်မြ။သင်ဟာလည်းမြင့်တင်ပေးခြင်းခံရတယ်။ဒါပေမဲ့သင်ကိုယ်တိုင်ရဲ့ဖျားခင်စစ်စေးခြင်းတွေသင်အောင်မြင်မှုလို့ရဖျားခင်နဲ့သင်ယဉ်နီကျွမ်းဝင်ခြင်းတွေမှာကိုယ်တိုင်လည်းသွာလာနေဖို့ရန်အတွက်လိုတယ်ဒါရင်သင်မလိုတော့ဘူးလို့ကျွန်မမပြောဘူးနော်ဒါပေမဲ့အဲလီရှေကိုကြည့်ပါအဲလီရှေဟာ next level rank ကိုဘလို့သွားခဲ့တာအဲလီယာအပြင်သွားခဲ့တာဖြစ်တယ်ဒါကြောင့်မို့ဆရာကြီးတွေအများနဲ့ပြောတယ်အဲလီယာလိုမျိုးဖြစ်ချင်တယ်ပြောပြီးသူ့မှာအဲလီယာမရှိချိုးလို့တယ်အဲ့လေနေပဲသွားချင်တယ်လို့ပြောပြီးအဲ့နေပဲလူနေတဲ့တခြားစီဖြစ်နေသွားလို့မရမောရှိဖျားကဲသူ့ကိုဣသရေလလူတွေကဲနှုတ်တဲ့လူအဖြစ်အသုံးပြုဖို့ရန်သူ့ရဲ့ destiny ရှိထားတယ်သူ့ကိုဖျားခင်အပေါ်မှာသူ့အပေါ်မှာဖျားရည်ရွယ်ချက်ယူပါယုံရှိထားတယ်တမချက်ချင်းဖြစ်လာမဖြစ်လာဘူးတိုးထဲမှာနှစ်40မီရန်ရစ်ဘရိုဟိတ်ရေတယောစီမှာသွားရတယ်သူအဲ့ဒီရေတယောကဘာလို့ပေးရလဲမိုးရှေအထက်က potential တွေမိုးရှေအထက်က destiny ကိုဖွင့်လှစ်ပေးတဲ့သူဖြစ်လာရေတယောမရှိမနဲ့မိုးရှေဖြစ်လာလို့မရဘူးယေရှုခရစ်တော်ကိုယ်တိုင်ပင်လေဖခင်သားဖြစ်တယ်ဖခင်ကိုယ်တိုင်ဖြစ်တယ်မြေကြီးကိုလာတဲ့အခါမြေကြီး principle ဘာလဲ unlock လုပ်ပေးမဲ့လူလို့တယ်အဲ့တော့ယေရှုကအသက်30အထိဘာမှသူထူးခြားတဲ့အရာတွေမလုပ်ဘူးအသက်30ရောက်တဲ့ခါမှလည်းချက်ချင်းမလုပ်သေးဘဲနဲ့ဘုသူစီကိုလာလဲဆိုလို့ရှိရင်အရင်ဦးဆုံးဗက်တိဇန်စီကယောဟန်စီကိုလာရတယ်ယောဟန်ရဲ့မဝင်ခင်ယောဟန်ရဲ့နှစ်ချင်းပေးခြင်းခံယူပြီးတဲ့ခါယောဟန်ရဲ့တနည်းအားဖြင့်ပြောဆိုဖခင်ကယောဟန်ကိုယေရှုကို anoint လုပ်ဖို့ရန်အတွက်ခန့်အပ်ထားတာအဲ့ဒီလူရဲ့ anoint လုပ်ပေးခြင်းဖျားသခင်ရဲ့အလိုတော်ကြင်ညာပြောထုတ်ပေးခြင်းအပေါ်မှာယေရှုကနာခံတဲ့အခါမှာပဲဗတ္တိဇံကိုခံပြီးတဲ့အခါမှာပဲစတင်ပြီးတော့အမှုဆောင်တာဖြစ်တယ်။နတ်ဆိုးတွေနေတော့တဲ့အနာရောဂါတွေငြိမ့်နေရတယ်။စတင်ပြီးဖြစ်လာတယ်။အဲ့တော့ညီကိုမောင်မတို့သိကိုအရေးကြီးပါတယ်။သိရဲ့ဖျားထားတဲ့တင့်ပေါ်မှာဖျားထားတဲ့ယူပါယုံနေရည်ရွယ်ချက်တွေကိုတကားဖွင့်ပေးမဲ့တော့ကိုကင်ထားတဲ့သူတွေနဲ့သွာလာဖို့ရန်အတွက်လိုတယ်သူတို့စကောက်နာခံခြင်းနဲ့သွာလာဖို့ရန်အတွက်လိုတယ်ဒီ principle နားလေပါမိတ်ဆွေငါကြိုးစားရင်ငါရပါတယ်မရဘူးမောရှိတိုးထဲမှာကြာသွားတယ်ကြာသွားတယ်မရဘူးအဲ့တော့ဂုံပြုတ်ပါသင်ဂုံပြုတ်ခြင်းအပြင်သင်နောက်သစွန်ရောက်လာလိမ့်မယ်အမေအဲ့တော့ဒီနေ့မှာကျမအနေနဲ့ this next level spiritual rank တဲ့ကိုရောက်လာဖို့ရဘလို့ရောက်လာနိုင်မလဲဆိုတဲ့အရာကျမဝေငှချင်တယ်အရောက်ချင်းစီတိုင်းဟာဖခင်တင့်ကိုနော် next level လာဖို့ရတော့အလိုရှိပါဖခင်ဘသူ့အမမစီးတာပါမလာနဲ့မင်းတို့မတန်ဘူးမထိုက်တန်ဘူးလို့ဖခင်ပြောတဲ့သူမရှိပါယေရှုခရစ်တော်အားဖြင့်ဒီအခွင့်အရေးအားလုံးရပြီဖြစ်တယ်အမေကျမတို့ရဲ့ယေဘရဟိဖြစ်တဲ့ယေရှုကကျမတို့ခမည်းတော်ရဲ့ရှေ့ကိုဝင်ခွင့်ရအောင်လုပ်ပေးပြီ။အဲ့တော့ဖခင်ရဲ့ခန့်အပ်ခြင်းကတော့ဖခင်ကစိတ်ချတဲ့
Duri Epomabe Anamapede, Piag is Sisime, Piag Mesuere, Piag Lurigo, Wunkanine, Pokuribe, Piag and Nace Level, Pobi Mapede, or Yachinzi, Nace Level, Tualu Yare, the Ripipazi, Turgua Sudaya.